စစ်ကောင်စီကျင်းပဖို့ကြိုးပမ်းနေတဲ့ရွေးကောက်ပွဲအတွက်ဖေဖော်ဝါရီလ၁ရက်နေ့ကနေမတ်လ15ရက်နေ့ထိပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်ရှောက်ထားတဲ့နိုင်ငံရေးပါတီ26ပါတီထိရှိလာပြီလို့ဝါဒဖြန့်သတင်းစာတွေမှာဖော်ပြပါတယ်ပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်အတွက်စစ်ကောင်စီပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ထံနိုင်ငံရေးပါတီတို့အခုရက်ပိုင်းတွင်ခက်စိတ်စိတ်ရှောက်ထားလာတာဖြစ်ပြီးမှတ်ပုံတင်မဲ့ရက်ကလည်း10ရက်ကျော်သာကျန်ရှိတော့တာဖြစ်ပါတယ်နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှန်25ရာနိုင်ငံရေးပါတီဖြစ်ဆက်လက်တည်ထောင်လို့တဲ့ရခိုင်ပြည်နယ်မျိုးသားအင်အားစုပါတီပြည်သူ့ရှေ့ဆောင်ပါတီနဲ့မွန်ညီညွတ်ရေးပါတီတို့ဟာမတ်လ15ရက်နေ့မှာမှတ်ပုံတင်ခွင့်ရှောက်ထားခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်လာတာပါအလားတူခမည်မျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီနဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီတို့ကလည်းမတ်လ14ရက်နေ့မှာမှတ်ပုံတင်ခွင့်ရှောက်ထားခဲ့တာပါပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်ရှောက်ထားမှုမှာပြည်ထောင်စုတော်ဝန်စည်းရုံးမဲ့ပါတီ6ပါတီတိုင်းဒေသကြီးဓမ္မမဟုတ်ပြည်နယ်ဆင့်မှသာစည်းရုံးမဲ့ပါတီ20ရှိနေတာဖြစ်ပါတယ်စစ်ကောင်စီကတော့ပါတီတည်ထောင်ခွင့်နဲ့မှတ်ပုံတင်ခွင့်ရှောက်ထားမှုကိုလာမဲ့မတ်လ28ရက်နေ့နောက်ဆုံးထားရှောက်ထားကြဖို့နဲ့မရှောက်တဲ့ပါတီဟာဥရေရအလိုလျောက်ပြက်ပြယ်မယ်လို့မလ16ရက်နေ့မှာထုတ်ပြန်ထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းစစ်ကောင်စီထံမှတ်ပုံတင်တဲ့နိုင်ငံရေးပါတီတွေကိုဘလို့အကြောင်းပြချက်တွေရှိစီအရေးယူသွားမယ်လို့မလ15ရက်နေ့မှာကြေညာထားပေမယ့်ဘလို့ပုံစံနဲ့ဆောင်ရွက်မယ်ဆိုတာတော့ထုတ်ပြန်ထားခြင်းမရှိသေးပါဘူး